ပုတ်ရမင်းကြီးဖရန့်စ်အရှင်သူမြတ်ရဲ့မင်္ဂလာသတင်းစကားတွေကိုဝင်ငါပေးဖို့တပတ်လဲကြလာပြီမို့လို့ဒီတပတ်မှာတော့ဖျားသခင်ဒီပြေဆုံးလာတော့ခရီးရန်ကိုလူအပ်တီမဟုတ်လို့ပပဖရန့်စ်စ်မိကြခဲ့တဲ့မင်္ဂလာသတင်းစကားလေးကိုဝင်ငါပေးချင်ပါတယ်။ဒါမှမဟုတ်ဆွေများရှင်ရှေးဇူးသခင်ဟာသူ့ဘောတန်တဲ့အကြီးစွာရှိနေတဲ့တပည့်တော်ကြီးတောမတ်စ်အားကျန်နာတဲ့စကားကိုမိကြခဲ့တယ်။ဒီ
ကိုယ်တိုင်ကိုယ်ကျဖို့တွေ့ရမှာလို့တင်စားခြင်းဟာကျွန်တော်တို့ကိုယ်လေလူကျင်နဲ့ဖြစ်ချင်တဲ့ဆန္ဒကျွန်တော်တို့ရဲ့မယုံကြည်နိုင်မှုကိုယုံကြည်နိုင်အောင်တက်တည်ပြလိုက်တဲ့ကဲ့သို့ဖြစ်သွားတယ်လို့ပပဖရန်စစ်ကမွန်တဲချင်းကောင်းငင်မုံပြေမှာစတော်မြတ်တာရုပ်ဆိုခြင်းမပြုခင်မှာမိကြခဲ့တာဖြစ်ပါတယ်ထို့နည်းဟာကရုဏာရှင်ယေရှုတနုံနေနေလေးဖြစ်ပါတယ် ဖတ်ရှုရဲဧဝံဂေလိကျမ်းစာမှာလဲယေရှုသခင်ရဲ့တမန်တော်သောမတ်စ်ဘောထားတဲ့ကရုဏာတော်အကြောင်းဖြစ်ပါတယ်။ညစာစားခဲ့တဲ့အခန်းကိုယေရှုကြွားရောက်တဲ့အချိန်မှာသောမတ်စ်မရှိဘူး။သောမတ်စ်ဟာကျွန်တော်တို့တူဦးစီကိုကိုးစားပြုပါတယ်။ကျွန်တော်တို့လဲသောမတ်စ်ကဲ့သို့ယေရှုသခင်ရှင်ပြန်ထမြောက်ပြီးသူဟာကျွန်တော်တို့နဲ့ရှိနေသည်ကျွန်တို့ရဲ့ဘဝကို ပိုင်ဆိုးသူဖြစ်သည်ဆိုတာကိုအဘယ်တို့လက်ခံယုံကြည်ရမည်နည်းလို့ဒွိဟာစိတ်တွင်ရုံကန်နေကြတယ်။ရှင်ပြန်ထမြောက်တဲ့ခန္ဓာတော်ကြီးကိုဘာကြောင့်ကျွန်တော်တို့အားထိခွင်တို့ခွင်မပေးသနည်း။သူရဲ့တိရှိခြင်းချစ်ခြင်းကိုပုံမူတိရှိနားလည်ရန်ယခုတည်းပုံပြီးရှင်းလင်းတဲ့အခြေအနေတစ်ခုကိုဘာကြောင့်မပေးသလဲလို့မိကုံးပေါင်းများစွာကိုမေးနေကြမှာဖြစ်ပါတယ်။ ကျွန်တော်တို့ဟာသောမတ်စ်ကဲ့သို့သောတန်တရားတွေးတောမှုမျိုးတွေရှိနေကြပါတယ်လို့ပပဖရန်စစ်ကဆိုရင်ဆက်လက်မွေးကြတာကတော့ဒီလိုဖြစ်နေတဲ့အတွက်ကျွန်တော်တို့တွေဟာရှစ်ကြောက်စရာအကြောင်းမရှိပါဘူး။ယနေ့ဧဝံဂေလိကျမ်းစာဟာသောမတ်စ်ရဲ့အဖြစ်အပျက်ကိုဖတ်ရှုစေခြင်းအပြင်ယေရှုသခင်ဟာစုံလင်တဲ့ခရိယံကိုလက်ရှာနေတာမဟုတ်ဘူးဆိုတဲ့အကြောင်းကိုအလင်းပြနေတာဖြစ်တယ်။ မိမိကိုယ်ကိုတိတ်ပြေဆုံးချောက်ဖြစ်ခြင်းလေလို့မှတ်ထင်နေတဲ့သူတွေကလည်းမိမိတို့ကိုယ်ကိုပြည့်စုံလာတယ်လို့ထင်မြင်နေတဲ့ခရိယန်တွေခရိယန်အသင်းဖွဲ့တွေကိုမြင်တွေ့ရတဲ့အခါတနာမိတယ်။ဘာကြောင့်လဲဆိုတော့ယေရှုသခင်လက်ရှာတဲ့သူတွေထဲမှာ၎င်းတို့ကိုယ်ကိုယ်၎င်းတို့စည်ရင်ပယ်နေကြတာကြောင့်ဖြစ်ပါတယ်လို့ဆိုပါတယ်။ယေရှုသခင်ဟာသူ့အပေါ် တန်တရားလုံးဝမရှိသူကိုရှာဝေနေတာမဟုတ်ပါဘူး။မိမိကိုမိမိစုံလင်လာပြီလို့ခံယူနေတဲ့ခရိယန်အတွေ့တခုခုလွဲချော်နေပြီဖြစ်ပါတယ်။ယုံကြည်ခြင်းအသက်တာမှာသောမတ်စ်ကဲ့သို့အလင်းနဲ့အမောင်းဆိုပြီးတွန်တွဲရှိနေတတ်တယ်။ဘလို့ယုံကြည်ခြင်းမျိုးဖြစ်ပါမလဲ။တက်တောင်တက်တာရှိမှုစိတ်အားထက်သန်မှုတက်ကြွမှုများဖြစ်ပြီးတော့တခြားတစ်ဖက်မှာတော့ပြင်ပန်းနွမ်းနေမှု ရှုပ်ထွေးမှုတန်တရားနဲ့မကြည်လင်မပြတ်သားမှုတွေဖြစ်ကြပါတယ်။ဧဝံဂေလိကျမ်းစာထဲမှာသောမတ်စ်ရဲ့ဒွိဟာစိတ်မျိုးနဲ့ကျွန်တော်တို့ကြုံရတဲ့အခါမှာမတုံ့လှုံရမ်းနဲ့ယုံကြည်ခြင်းသာဆက်လက်ရှိနိုင်ရန်ကြိုးစားကြရမှာဖြစ်ပါတယ်။သောမတ်စ်ကြုံတွေ့ခဲ့ရတဲ့အခြေအနေဟာအပြစ်မဟုတ်ပါဘူး။ ယုံကြည်ခြင်းရှောက်လန်းရဲ့အချိုးအခွေတစ်ခုဖြစ်ပါတယ်။ဒီအခြေအနေမျိုးကြုံရခြင်းဟာကျွန်တော်တို့အားနှိမ်ချတတ်စေတယ်။ကျွန်တော်တို့ရဲ့အတွေးခေါ်အလွဲကိုတဲ့မအောင်ပြင်ဆင်ပေးတယ်။ကျွန်တော်တို့ဟာအခြားသူများထက်မသာအကူအညီကိုလိုအပ်နေသူတွေဖြစ်ပါတယ်။ဖျားသခင်ရဲ့အကူအညီလိုအပ်တာကိုပြန်လဲအတည်ဝင်လာမယ်။ဖျားသခင်ထံပြန်လှည့်လာမယ်။ ကေတင်ချင်းရဲ့ဒဏ်ရာတော်ကိုထီထွေပြီးဖျားသခင်ရဲ့ချစ်ခြင်းကိုတခါမှမခံစားဘူးသေးသူတဦးကဲ့သို့ပြန်လဲခံစားလာမယ်။ညီကိုမောင်နှမအပေါင်းတို့မပြည့်စုံခြင်းဟာပိုကောင်းပါတယ်။ဒါပေမဲ့နှိမ့်ချတတ်တဲ့ယုံကြည်ခြင်းဖြင့်ယေရှုသခင်ထံသို့ပြန်လှည့်လာရပါမယ်။မိမိကိုယ်ကိုအထင်ကြီးတဲ့စိတ်ဟာကျွန်တော်တို့အားစိတ်ကြီးဝင်လာစေတယ်။မောက်မာစီပါတယ်။ ဒီစီမျိုးရှိတဲ့သူကမင်္ဂလာမရှိပါဘူး။ပထမအချိန်လာစဉ်ကသောမတ်စ်ဟာတပည့်တော်ကြီးတွေနဲ့မရှိတဲ့အတွက်ဒုတိယအချိန်ပြန်လှည့်လာခဲ့တယ်။ယေရှုသခင်ဟာအရှုံးမပေးပါဘူး။ဒီလိုအခြေအနေမျိုးရှိနေတဲ့ကျွန်တော်တို့ကိုလည်းစိတ်ပြတ်မသွားပါဘူး။သူဟာအမြဲပဲပြန်လဲအခွင့်အရေးတွေပေးနေပါတယ်။ကျွန်တော်တို့တကားတွေပိတ်ထားရင်တောင်ယေရှုသခင်ဟာရအောင်ပြန်ကြွလာတတ်တယ်။သူ့အပေါ်ကျွန်တော်တို့တ
ါတယ်
ဒါကြောင့်ပြန်လာဖြစ်အောင်ကိုပြန်လာတယ်တကားကိုအမြဲခောက်တယ်ကျွန်တော်တို့အာတိတ်ငယ်သွားစီမယ်အဆက်ရသွားစီမယ်ဟိတ်ဟန်နဲ့ပြန်ကြွလာလိမ့်မရှိပါဘူး ရှာစဝိဒတ်အူလိုရက်စက်ရုပ်မှာစွာအသက်ခံခဲ့ရတယ်။ဒိုင်ယာရော်ရီနဲ့သာပြန်လာပါတယ်။ဒီလိုပြန်လာရခြင်းမှာသူ့ရဲ့ချစ်ခြင်းနဲ့ကျွန်တော်တို့ရဲ့အားနည်းပြိုလဲတတ်ခြင်းကိုပြပါတယ်။ချစ်သားသမီးပေါင်းတို့ရေစုသခင်ဟာတခြားသောခွင့်ရေးတွေကိုဖန်တီးပေးတဲ့အရှင်ဖြစ်တယ်။ကျွန်တော်တို့အားလမ်းကြောင်းတစ်ခုမဟုတ်တစ်ခုအစဉ်ဖွင့်ပေးလေရှိပါတယ်။နောက်ဆုံးကြုံခဲ့မှုတဲ့အခြေ
di show tree de ma pei mi ni ge de ata si ri ko phan ti ge de yesu khin a ain ne ko ma win yauk nai aw pei tha ge de naw de chein ma chin tu ye mo pan rwan ne mu ma di lo ma phit si me yesu thakin ko sha pwe bo yesu thakin than ko pyan hle la bo tu ye khwin lo chin ko khan yu yan sait pai phyat cha ba su yesu thakin ha a sin me khwin lo ba de di ni a phyin chin tu le ta na chin na tan la de တခြားသူများရဲ့အနာတရားကိုလည်းမိတိအာဃာတများမထားသလိုအမြင်တိမ်းဆောက်မှုတွေမရှိဘဲကုသပေးတတ်လာပါတယ်။မကြသေးမီကယူကရိန်းကိုရုရှားရဲ့ကျူးကျော်စစ်စတင်ခဲ့တာဟာနှစ်လတင်တင်ပြည်ခဲ့တဲ့နေ့ဖြစ်ပါတယ်။ရုရှားကမှကျူးကျော်စစ်ကိုဖေဖော်ဝါရီ24ရက်နေ့ကစတင်ခဲ့တယ်။ကျွန်ုပ်အနေနဲ့၎င်းတို့အားလုံးကိုနှွေးထွေးစွာနဲ့ခရစ်တုခင်ရှင်ပြန်ထမြောက်တော်မူပြီးသူသည်အဟုတ်အမှန်ရှင်ပြန်တော်မူပြီးခရစ်တုသခင်သည်စိတ်ကောင်းရှိသူတို့ရဲ့နှလုံးသားမှာမျှော်လင့်ချက်ကိုရှင်သန်စေပါအယိုင်းဆိုင်ဆန်တဲ့သူတို့ဖန်တီးတဲ့စစ်တမ်းကြားမှာညီတချင်းကိုပေးသနာပါစေလို့ပပဖရန်စစ်ကနှုတ်ဆက်ပြီးဆုတောင်းပေးခဲ့ပါတယ်ဆိုတာကိုဝိငါတက်ဆက်ပေးရင်းနဲ့ဒီတစ်ပတ်ပပဖရန်စစ်ရဲ့မင်္ဂလာသတင်းစကားအစီအစဉ်ဝိငါချင်းကိုဒီမှာပဲရနာလိုက်ပါတယ်ဓမ္မမိတ်ဆွေပေါင်းယောဂဗေဘီယာကင်ဝေလီယဘီအန်ရဲ့ခတ်သိမ်းကင်းရှင်းကနှလုံးစိတ်ဝမ်းအေးချမ်းကြပါစေ။ဖျားရှင်ကောင်းကြီးနေ့စဉ်တို့လိုခံစားကြရပါစေလို့ကျွန်မဆစ်စတာလူစီယာတနအောင်ကဆုတောင်းမြတ်တာပို့သလိုက်ပါရရှင်။